ပကိုးမြို့မှာဘက်ထရီအားသွင်းပြီးအပူလွန်ကဲရာကနေမီးလောင်မှုတစ်ခုဖေဖော်ဝါရီလ3ရက်နေ့မနက်7:00ခန်းကဖြစ်ပွားခဲ့ပြီးနေတလုံးမီးလောင်ဆုံးရှုံးခဲ့လို့သိရပါဗျ။ပကိုးမြို့မစင်းရက်ကွက်မာကလမ်းမရှိတဲ့ရန်ကုန်မြို့မှာနေတဲ့သူတို့ပိုင်ဆိုင်တဲ့အိမ်အမှတ် 1,348 နေအိမ်မှာအိမ်ငှားတွေဖြစ်တဲ့ဆက်ယုံလုပ်သားတဦးနဲ့ဇနီးဖြစ်သူတို့2ဦးနေထိုင်ပြီးနေအိမ်မှာဘက်ထရီအားသွင်းပြီးဆက်ယုံကိုသွားစဉ်ဘက်ထရီအပူလွန်ကဲရာကနေမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တာဖြစ်တယ်လို့သိရပါဗျ။မီးလောင်ကျွမ်းနေစဉ်အနီးဝန်းကျင်ကရက်ကွက်သားတွေကနေမျိုးစုံနဲ့ကျူးစာနှိမ့်သက်ကြပြီးပကိုးမြို့တွင်မိသက်ဌာနတွေကမိသက်ကား၄စီးရောက်ရှိလာပြီးတဲ့နောက်ပူးပေါင်းကူညီနှိမ့်သက်မှုကြောင့်မိနစ်20အတွင်းနှိမ့်သက်နိုင်ခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးမစင်းရက်ကွက်ယာယီမှုဦးတန်းရွှေကအခုလိုပြောပါတယ်။နံပါတ်က134ခွန်းအိမ်နံပါတ်134ခွန်းအင်းရှင်ကဒေါ်အေးမြင့်ဒါပဲလောလောဆယ်ရန်ကုန်မှာလက်ရှိကထုံးမင်းနိုင်ထုံးမင်းနိုင်အင်းကားနေတယ်အင်းကတော့ပြင်းတော်အေးတင်းကားတင်းကားလောင်းသား17နာရီ17နာရီမှာ10နာရီမှာလောင်းတာအာ10နာရီ20မှာမင်းငင်းလို့မင်းငင်းတက်တယ်ကာလာတောင်ပေါ်တော့မီတာကဖြတ်တယ်မီတာက5000ဖြတ်တာမီးလောင်မှုကြောင့်ခြေနဲ့ရှိပြင်ခင်းဟွားထည့်ရကသွမိုးအိမ်တစ်လုံးဆုံးရှုံးခဲ့ပြီးမိကိုပေါ်ရော့စွာသုံးဆွဲသူစက်ရုံလုတ်သားကိုပဲခူးမြို့အမှတ်2ရဲစခန်းမှာပ53မြင်းဆောင်2019ရာသက်တကြီးဥပဒေပုံမှန်285နဲ့ဖမ်းဆီးအမှုဖွင့်ထားတယ်လို့သိရပါဗျ။